မိမျိုးမှာယာတီပေါ်ချိန်တီးနှံဖြစ်တဲ့ဒူရင်တီးနဲ့မင်းကွတီးတွေအခုနှစ်မှာအထူးထူးခြားခြားဈေးကောင်းရရှိနေတယ်လို့တီးနှံရောင်းဝယ်နေသူတွေကပြောပါတယ်။မက်စလာလေလောက်မှာစပေါ်တဲ့မိတ်ဒေတာထွက်ဒူရင်တီးတွေနဲ့အေဘီလာကုန်ပိုင်းမှာစပေါ်တဲ့မင်းကွတီးတွေဈေးကောင်းရရှိနေတာဖြစ်ပါတယ်။ဒူရင်တီးစပေါ်ချိန်ကအုံဒီလုံးအရွယ်ရှိတဲ့ဒူရင်တီးစိုက်ကြီးတစ်လုံးကို9000ကျပ်ခန့်အထိအဖွင့်ဈေးပေါက်ခဲ့ပြီးရှောက်တဲ့အလုံးကြီးဝင်းကျင်ခန့်အလုံးတွေကတော့ကြက်ငွေ1000ဝန်းကျင်ရောင်းချခဲ့ရတယ်လို့မိတ်တီးနံဈေးကွက်အတွင်းကနေသိရပါတယ်။ဒူရင်တီစပေါ်ချင်ကအုံဒီလုံးအရွယ်ရှိတဲ့ဒူရင်တီစိုက်ကြီးတစ်လုံးကို9000ကျပ်ခန့်အထိအဖွင့်ဈေးပေါက်ခဲ့ပြီးရှောက်တဲ့အလုံးကြီးဝင်းကျင်ခန့်အလုံးတွေကတော့ကြက်ငွေ1000ဝန်းကျင်ရောင်းချခဲ့တယ်လို့မိတ်တီးနံဈေးကွက်အတွင်းကနေသိရပါတယ်။အရင်နှစ်တွေကဒူရင်တီစပေါ်ချင်မက်စလာအတွင်းတလုံးကိုအများဆုံး2000ခွဲကျပ်အထိတာဈေးရရှိခဲ့တာကြောင့်အခုနှစ်ဈေးကွက်ဟာဈေးအကောင်းဆုံးရရှိတဲ့နှစ်တစ်နှစ်ဖြစ်တယ်လို့ဆိုပါရယ်မင်းကွတီဈေးကွက်တွေမှာလည်းပေါ်ဟာစမှာအရွယ်အစားပေါ်မူတည်ပြီးအလုံးကြီးတလုံးကို900ကျပ်အလုံးငယ်ကို300ကျပ်အထိဈေးရရှိခဲ့ပါရယ်မြန်မာမျိုးရင်းမဟုတ်တဲ့ကီလိုနဲ့ချိန်ရောင်းတဲ့နိုင်ငံခြားမျိုးမွန်ထုံးတီနဲ့ကိုင်းဆက်ဆက်မျိုးအတီးတွေရဲ့ဈေးကတကီလိုကို9500ကနေ1000ကျပ်ဝန်းကျင်ပေါက်ဈေးရှိနေပါတယ်။လက်ရှိမှာဒူရင်တီလိုင်လံအထွက်များလာတဲ့အချိန်ရောက်ရှိနေတာကြောင့်ဈေးနှုန်းတွေပြန်လည်ကျဆင်းလာပြီးဒူရင်တီအလုံးကြီးအရွယ်တစ်လုံး15000ကျပ်ကနေအသေးဆုံးရွယ်ကျပ်3000ခန့်သာရောင်းချနေရတယ်လို့သီးနှံကုန်တယ်တွေကပြောပါတယ်။မင်းကွတီဈေးကွက်မှာလည်းအကြီး400အသေး950ကျပ်တာရရှိတော့တယ်လို့မိတ်ကန္နာလန်စားသဒ္ဒါအနေရောင်းဝယ်သူတူဦးကပြောပါတယ်။